မင်္ဂလာပါခင်ဗျာနေ့စဉ်မိုးလေဝသအသတင်းချန်နယ်ကနေနှွေးထွေးစွာကြိုဆိုလိုက်ပါတယ်ဒီနေ့ကတော့2026ခုနှစ်ဧပြီလ9ရက်တနင်္ဂနွေနေ့ဖြစ်ပါတယ်ဒီမနက်9နာရီခွဲအချိန်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့နောက်ဆုံးရရာသီဥတုအခြေအနေတွေကိုကျွန်တော်ကတင်ဆက်ပေးသွားမှာပါအပြုံးမထွက်ခင်ဒါမှမဟုတ်အလို့မစခင်မှာဒီနေ့အတွက်ရာသီဥတုကဘယ်လိုရှိမလဲဆိုတာအတူတူနားဆင်ကြည့်လိုက်ရအောင်ဗျာကဲအရင်ဆုံးမိုးရွာနိုင်ခြေရှိတဲ့ဒေသတွေအကြောင်းပြောပြချင်ပါတယ်ဒီနေ့မှာတော့ကချင်ပြည်နယ်မှာနေရာကျဲကျဲစစ်ကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးချချုံရွာနိုင်ပါတယ်ရွာရန်ရာခိုင်နှုန်းက80ရှိတာမို့ဒီဒေသမှာရှိတဲ့မိဘပြည်သူတွေအနေနဲ့ထီးလေးမိုးကလေးစောင့်သွားဖို့တတိပေးပါရစေခင်ဗျာကြံတဲ့တိုင်းနဲ့ပြည်နယ်တွေမှာတော့တိမ်အထင်အထင်ဖွထိုးနေပါမှာအပူချိန်ပိုင်းကိုကြည့်ရအောင်ဗျအခုကဧပြီလဆိုတော့တီးတဲ့အတိုင်းပဲနေအပူချိန်ကတော်တော်လေးပြင်းနေပါပြီစစ်ကိုင်းတိုင်းမကွေးတိုင်းပဲခူးတိုင်းနဲ့တနင်္သာရီတိုင်းတို့အပြင်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေအပူချိန်တွေဟာဧပြီလရဲ့ပုံမှန်အပူချိန်ထက်2ဒီဂရီစင်တီဂရိတ်ကနေ5ဒီဂရီစင်တီဂရိတ်အထိပိုတိုးလာနိုင်ပါတယ်အပြင်ထွက်ရင်အပူဒဏ်ကိုဂရုစိုက်ကြပါအောင်ဗျာအထူးသဖြင့်နေဘူးထဲမှာအလုံးလောက်ရသူတွေရေမများတောက်ဖို့မမေ့ပါနဲ့နော်ပင်လယ်ပင်ခရီးသွားလာမဲ့လုပ်ငန်းရှင်တွေနဲ့ငါးဖမ်းရေလုပ်သားတွေအတွက်တရင်ကောင်ကတော့မြန်မာကန်ယူတန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာလိုင်းအသင့်ပဲရှိမှာပါလိုင်းအမြင့်ကတော့3ပေကနေ5ပေဝန်းကျင်လောက်ပဲရှိနိုင်တာမို့ပင်လယ်ပင်ခရီးကတော့အေးအေးဆေးဆေးပါပဲဗျာဒီနေ့အတွက်မြို့ကြီးတွေရဲ့ခံမှန်းချက်ကိုကြည့်မယ်ဆိုရင်နေပြည်တော်ရန်ကုန်နဲ့မန္တလေးမြို့ကြီးတွေမှာအပူချိန်ပြင်းပြင်းနဲ့တင်အသင့်ပဲရှိနေမှာဖြစ်ပါတယ်ဒီနေ့အတွက်မိုးလေဝသသတင်းကတော့ဒါပါပဲဗျာနေ့စဉ်နဲ့အမျှထူးခြားတဲ့ရာသီဥတုသတင်းတွေကိုလက်မလွတ်တမ်းသိရအောင်ကျွန်တော်တို့ channel လေးကို subscribe လုပ်ထားဖို့ဖိတ်ခေါ်ပါတယ်ဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်နော်အားလုံးပဲအပူဒဏ်ကနေကင်းဝေးပြီးတာယာချမ်းမြေတဲ့တင်းငွေနေ့လေးထစ်ပါစေဗျာနားဆင်ပေးလို့ကျေးဇူးတင်ပါတယ်